ရှင်မြတ်တာဝေအကြောင်းမင်းနဲ့တူတဲ့တမီးကလေးမွေးမယ်ရှင်မြတ်တာဝေလို့နာမည်ပေးမယ်ဘယ်လောက်ပျော်စရာကောင်းသလဲဘယ်ဘက်ပါဘောကရေချိုတွင်းလေးတစ်ခုလေတိုင်းဘောကပိတ်နှက်ကလေးတစ်လုံးရှည်သွားနှစ်ချောင်းကြားဝေးတဲ့ဆူယုံလေးများကရှင်မြတ်တာဝေဖြစ်ကြောင်းပြောပြကြလိမ့်မယ်ရှင်မြတ်တာဝေကအမြဲစိမ်းတောအုပ်လေးနဲ့တူလိုက်အရင်ဆံမဲလွတ်လပ်အေးချမ်းမဲပျော်ရင်တဟားဟာအော်ကြီးမဲမပျော်ရင်သူ့ရဲ့အဝါရောင်ခံတဲ့ကြောင်တကောင်လိုခွေးနေမဲရှင်မြတ်တာဝေကချစ်တာကိုချစ်တယ်လို့သိလိုက်မုန်းတာကိုမုန်းတယ်လို့သိလိုက်မျက်ရည်အကြောင်းကိုသိလိုက်ပြောင်းလို့အကြောင်းလို့တိလိုက်ချင်းမြတ်တာဝေကစာအုပ်တအုပ်ရယ်ချောဘိုးအိတ်တစ်လုံးရယ်ကင်မရာတစ်လုံးရယ်ခရီးသွားခြင်းရယ်လိုလိမ့်မယ်ချစ်ရတဲ့ကောင်လေးရယ်ဒါမှမဟုတ်ကောင်မလေးလည်းဖြစ်ခြင်းဖြစ်နိုင်ပါသေးရဲ့ကော်ဖီတစ်ခွက်ရယ်နတ်သက်ဆက်အနံတစ်ခုရယ်လိုလိမ့်မယ်ချင်းမြတ်တာဝေဟာငိုရာကိုမချက်သူဖြစ်လို့ကြီးရာကိုမကွယ်ဝတ်သူဖြစ်လို့သူလွတ်လပ်မှုလေးသူကိုယ်တိုင်မွေးမြူလို့အမောင်မှနိုင်တဲ့လောက်လင်းတဲ့ကြဲလေးတစ်စင်းဖြစ်လိမ့်မယ်ချင်းမြတ်တာဝေးမှာကိုယ်ပိုင်ဘာသာစကားရှိလိမ့်မယ်ကိုယ်ပိုင်ဘာသာတရားရှိလိမ့်မယ်ကိုယ်ပိုင်ဂီတရှိလိမ့်မယ်ကိုယ်ပိုင်ဇံညွန်းရှိလိမ့်မယ်ချင်းမြတ်တာဝေးကိုယ်တိုင်ကတော့ကြပြာတစ်ပုဒ်ဖြစ်လိမ့်မယ်မင်းနဲ့တူတဲ့တမီးလေးမွေးမယ်ချင်းမြတ်တာဝေးလို့နာမည်ပေးမယ်ဘယ်လောက်ပျော်စရာကောင်းတယ်ညာကြီး